ကိုလိုချင်းမြို့မှာပိုကားကောင်းပြီးကျန်းမာနေဖို့လိုအပ်တယ်။ဗိုက်တာမင်မလုံလောက်တဲ့ယာရင်နဲ့အားပြည့်မလို့လား။တိတတ်ဖို့ကျန်းမာစေတဲ့နီးလန်းရှိရလေ။လုံလောက်တဲ့ခွန်အားနဲ့ကိုကန်စွားတွေအတွက်ဗိုက်တာမင် C နဲ့ဗိုက်တာမင် B အုပ်စုအချို့ကျပေါင်းစပ်ပါဝင်လို့နေ့ရက်တိုင်းအတွက်ပိုကျန်းမာစေတဲ့ NFC2020ရွေးကောက်ပွဲကိုပုံမှန်အတိုင်းနိုဝင်ဘာလထဲမှာကျင်းပသွားမယ်လို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကကြေညာထားပါတယ်။ဒါပေမဲ့ရွေးကောက်ပွဲအတွက်နိုင်ငံရေးပါတီတွေစတင်ပြီးမဲဆွဲစည်းရုံးရမယ့်အချိန်ကိုတော့မကြေညာသေးပါဘူး။လက်ရှိမှာ COVID-19 ရောဂါကြောင့်9ရောင်နဲ့အထက်လူစုလူဝေးမပြုတ်လို့ဖို့အမိန့်ထုတ်ပြန်ထားပြီးမဲဆွဲကာလမှာအရင်လိုမဲဆွဲပွဲတွေပြုတ်လို့လို့ရမရဆိုတာနိုင်ငံရေးပါတီတွေအတွက်စိုးရိမ်စရာဖြစ်နေပါတယ်။ဒီလိုအခြေအနေတွေကြောင့်လူမှုကွန်ရက်ဆံမျက်နှာတွေဘောကနေမဲဆွဲဖို့ပုံမှုလှုပ်ဆောင်လာနိုင်တယ်လို့ရွေးကောက်ပွဲဆိုင်ရာပြည်သူ့လှုပ်ရှားမှုအဖွဲ့ရဲ့အမှုဆောင်ဒါရိုက်တာဆိုင်းရဲကျော်စောင်မြင့်ကပြောပါတယ်။ကျွန်တော်တို့အရင်က2010အထွေထွေရွေးကောက်ပွဲ2019ကြားပြရွေးကောက်ပွဲ2018ကြားပြရွေးကောက်ပွဲအရမ်းမျိုးလွတ်လွတ်လပ်လပ်နဲ့ကြေကြေပြန့်ပြန့်နဲ့အရမ်းမျိုးသူအုပ်ကြီးနဲ့ကျွန်တော်လှုပ်လို့ရဖို့တော့အသိမလွယ်ဘူး။သိမလွယ်တော့ကျွန်တော်တို့ထင်တာလည်းအများစုကတော့ကျွန်တော်ပါတီတွေဟာကျွန်တော်တို့ဒီ social media platform digital platform ပဲကိုပြောင်းမယ်ပေါ့ဗျာ။အဲ့ဒီကိုသွားမယ်လို့ယူဆတာပေါ့လေ။လက်ရှိချိန်ထိရွေးကောက်ပွဲကော်မရှင်ကတည်ပြုထားတဲ့နိုင်ငံရေးပါတီ68ပါတီရှိတဲ့အနက်မှာ64ပါတီဟာ Facebook စာမျက်နှာရှိပါတယ်။ဒီထဲကမှ Facebook အသိမှတ်ပြုအမှတ်သား Bloomberg ရထားတဲ့နိုင်ငံရေးပါတီက40ရှိပြီးနိုင်ငံရေးပါတီအချို့ကမဲဆွဲမှုဆန်ဆန်အကျိုးလှုပ်ရှားမှုတွေကို online ဆံမျက်နှာတွေမှာခက်ဆိတ်ဆိတ်တွေ့နေရပါပြီ။နိုင်ငံရေးပါတီတွေရဲ့ Facebook ဆံမျက်နှာတွေထဲမှာအာဏာရပါတီဖြစ်တဲ့ဒီချုပ်ပါတီက follower ပေါင်း 1.8 တန်းကျော်နဲ့အများဆုံးဖြစ်ပြီးစစ်ဗိုလ်ချုပ်ဟောင်းတွေဥဆောင်နေတဲ့ပြည်ထောင်စုကြံ့ခိုင်နေတဲ့ဖွံ့ဖြိုးရေးပါတီကတော့ follower ပေါင်း 3,300 ကျော်နဲ့ဒုတိယအများဆုံးဖြစ်ပါတယ်။ဒေါ်သက်သက်ခန့်ရဲ့ပြည်သူ့လုံးပါတီက follower ပေါင်း 38,000 ကျော်ရှိနေပြီး68မျိုးဆက်ចောင်းသားកောင်းဆောင်ဥကုကိုကြီးဥဆောင်တဲ့ပြည်သူပါတီက13,000ကျော်ရှိကြပါတယ်။အွန်လိုင်းပေါ်မှာပါတီရဲ့လှုပ်ဆောင်မှုတွေသတင်းစကားတွေကိုအဆက်မပြတ်ဖော်ပြနေတဲ့ပြည်သူရှေ့ဆောင်ပါတီကတော့အွန်လိုင်းပေါ်ကမဲဆွယ်မှုတွေနဲ့ပတ်သက်လို့အခုလိုပြောပါတယ်။Facebook ကနေလည်းလုပ်ပါမယ်။ဒါပေမဲ့ Facebook ပေါ်မှာလုပ်တဲ့အခါမှာကျွန်တော်မူဝါဒတွေချပြမယ်။ကျွန်တော်တို့လှုပ်ရှားမှုတွေ activity လုပ်ပြအဲ့လိုလှုပ်ရှားဖို့ကကျွန်တော်လူထုနဲ့လည်းထိတွေ့ဖို့လူသေးတယ်ပေါ့။အခုမြို့နေ Urban Area လူထုကတော့ Facebook ကိုကြည့်နေမယ်မှန်တယ်တော်တကယ်ကြည့်လက်မှာရှိတဲ့တောင်သူလယ်သမားဒါမျိုးတွေကြတော့ကျွန်တော်အခြေခံလူတန်းစားတွေကြတော့ကျွန်တော်ကအကူအညီလက်တကယ်လိုအပ်နေဒီလိုမျိုးတွေကြကျွန်တော်လူကိုယ်တိုင်ဆင်းပြီးတော့တွေ့ပြီးတော့လှုပ်ရှားမှုတွေတော့လောက်ရမှာပေါ့ပြည်အောင်စုကြံ့ခိုင်နေတဲ့ဖွံ့ဖြိုးရေးပါတီဟာ Bloomberg ရထားတဲ့ပါတီ Facebook စာမျက်နှာသာမကပါတီဥက္ကဋ္ဌဦးသန်းထင်းရဲ့ Facebook စာမျက်နှာ USDP Women Committee USDP Farmer Committee စတဲ့စာမျက်နှာတွေကနေလည်းပါတီရဲ့သတင်းချက်လက်တွေကိုထုတ်ပြန်နေပါတယ်ပါတီရဲ့အဓိက Facebook စာမျက်နှာမှာငွေကုန်ကြခံပြီး boost လောက်တာမရှိပေမဲ့အခြားစာမျက်နှာတွေဖြစ်တဲ့ USDP Women Committee နဲ့ USDP Farmer Committee တို့ရဲ့ Facebook စာမျက်နှာတွေမှာတော့ငွေကြေးတုံးဆွဲပြီးကြော်ညာထားတာကိုတွေ့ရပါတယ်။ဟိုကျွန်တော်ကရှားတယ်ဗျာ။ဘာလို့လဲဆိုတော့ပတ်စံအဲ့လိုမဟုတ်ဘူး။ရှားလို့နိုင်ငံရေးပါတီများတန်းသူပါပဲ။ဟိုဥပဒေပေါင်းအတွင်းကနေပြီးတော့ပဲကျွန်တော်ဆောင်ရွက်သွားမယ်။အခြားပါတီတွေလုံးသလား။ဟိုနောက်ပြီးတော့နိုင်ငံရေးပါတီဆိုတဲ့ဟာကအသုံးကြီးအဲ့မှာရေကောက်ွဲအတွက်ကိုလို300ပဲကျွန်တော်ခွင့်ပြုထားတာဟုတ်တယ်ခင်ဗျာဟုတ်တယ်ခင်ဗျာနော်ဟုတ်အဲတော်တော်လည်းပဲအမှန်တကယ်ဥရင်းနဲ့ညီရလားဆိုတဲ့ဟာကတော့နိုင်ငံခွဲသားမိစ္ဆာကြီးရောဗျာအနာယပါတီအနေနဲ့လည်း COVID-19 ကပ်ရောဂါကာလကိုအကြောင်းပြမဲဆွယ်စည်းရုံးမှုတွေရှိနေပြီးနိုင်ငံတော်ရဲ့တာဝန်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ရဲ့ Facebook စာမျက်နှာမှာရေးသားထားတာတွေကိုနိုင်ငံပိုင်မီဒီယာတွေကဖော်ပြနေတဲ့အချက်ကတရားမျှတမှုမရှိဘူးလို့ဦးသိန်းထွန်းဦးကဆက်ပြောပါတယ်ဒါပေမဲ့ပြည်ခိုင်မျိုးပါတီအာဏာရစင်ကလည်းမြို့ကြီးရေလောင်တမန်စီမံကိန်းကိုရောက်ရှိလာတဲ့တမရဦးသိန်းစင်ရဲ့ပြောစကားကိုကိုကပြီးမိထီလာမျိုးနဲ့မိထီလာလွင်ပြင်တစ်ခုလုံးအစင်းရောင်လွင်ပြင်ဖြစ်ရမည်ဆိုပြီးနိုင်ငံပိုင်သတင်းစာတွေရဲ့မျက်နှာဖုံးမှာအလေးပေးဖော်ပြခဲ့တာမျိုးရှိပါတယ်။ NLD ပါတီအနေနဲ့တော့တပ်ဆိုင်ရာပြည်နယ်နဲ့တိုင်းဒေသကြီးတွေလိုက်ခရိုင်နဲ့မြို့နယ်တွေမှာပြန်ကြားရေးကော်မတီတွေရဲ့တီးကြား Facebook စာမျက်နှာတွေဖွင့်လှစ်ထားပေမဲ့ငွေကြေးတုံးဆွဲပြီး boost မလုပ်ဖို့မူဝါဒချမှတ်ထားတယ်လို့ဘောပြန်ကြားရေးကော်မတီအွန်လိုင်းဆက်ကော်မတီတာဝန်ခံဦးကြည်တို့ကပြောပါတယ်။ NLD ပါတီရဲ့ပြောရေးဆိုခွင့်ရှိသူဒေါက်တာဇော်မြင့်မောင်ကတော့အွန်လိုင်းပေါ်ကစီယုံရေးလုပ်ဖို့စဉ်းစားရမယ်လို့ဆိုပါတယ်။ကိုယ်စားလှယ်ပြီးရွေးပြီးလို့စီယုံရေးကကြီးရတယ်မလုပ်နိုင်ဘူးလူစုကမလုပ်နိုင်ဘူးဆိုရင်တော့အွန်လိုင်းမှာကျွန်တော်ဘယ်လိုလုပ်အွန်လိုင်းတော့ဘယ်လိုလုပ်မလဲဆိုတာစဉ်းစားအောင်ဆိုရှယ်မီဒီယာပေါ်မှာတင်ပြီး Facebook ပေါ်မှာတင်ပြီးတော့စီယုံပါလား။ဒါမှမဟုတ်လို့ရှိရင်တော်တော်ကိုယ်စားလှယ်ကိုမြင်ပါဦးကပြီးအွန်လိုင်းပေါ်မှာတင်ပြီးတော့သူ့ပြန်မဲ့မျိုးနဲ့ပြောမှဘယ်လိုလုပ်မလဲလူပြေထောက်ပါတာပေးစီနော်ပေးစီပြီးလုံးကြမှာဒါတော့ကျွန်တော်လည်းခုချိန်ကျွန်တော်ပြောလို့မရအောင်နော်ဒါတော့ဒီပေါ်ပြရဒါပေမဲ့အဲ့ဒါနီးလက်တက်တဲ့အနေနဲ့ကတော့ဒီအချိန်မှာတော့ကျွန်တော်စဉ်းစားဖို့လိုအပ်ပြီဆိုတာကိုကျွန်တော်ပြော Facebook အသုံးပြုပြီးမဲဆွယ်စည်းရုံးမှုစူးစမ်းနေတဲ့နိုင်ငံရေးပါတီတွေထဲမှာဗိုလ်ချုပ်ကြီးဟောင်းသူရံဦးရှင်မန်ဦးဆောင်တဲ့ပြည်ထောင်စုကောင်းကျိုးဆောင်ပါတီကလည်းအပါအဝင်ဖြစ်ပါတယ်အခြားခဏ online ဆွေးနွေးပွဲတွေပြုလုပ်နေပြီး
ပါတီရဲ့တရားဝင် Facebook စာမျက်နှာအပြင်ပါတီခေါင်းဆောင်သူရဦးရှိမန်းရဲ့ Facebook စာမျက်နှာကနေလည်းထုတ်လွှင့်ပေးနေပါတယ်။နိုင်ငံရေးပါတီတွေအနေနဲ့လူမှုကွန်ရက်စာမျက်နှာကနေမဲဆွယ်ဖို့ငွေကြေးဘလောက်သုံးစွဲနေတယ်ဆိုတာစစ်စစ်ဖို့အာမခံချက်မရှိဘူးလို့ပြည်သူပါတီကဥက္ကဋ္ဌဦးကူကိုကြီးကပြောပါတယ်။ Facebook ကိစ္စပေါ်လာတဲ့အခါကျတော့ငွေကြေးသုံးစွဲမှုဘယ်လိုစစ်စစ်မလဲဘယ်လိုထိန်းချောင်းမလဲကျွန်တော်ဘာမှကျွန်တော်တို့အာမခံချက်မရှိဘူး။ဆိုတော့ဟိုနောက်တစ်ခုကလည်းအခုတရားဝင်ရွေးကောက်ပွဲစီယုံလှုပ်ရှားခွင့်မကြေညာခင်မှာလုံနေကြတာတွေဘယ်သူကမှဟန်ထားတာမရှိဘူးဘယ်သူကမှဒါကိုအရေးယူတာမရှိဘူးဥပဒေကြောင်းအရာကိုချိုးဖောက်နေတာတွေအများကြီးရှိတယ်မြန်မာနိုင်ငံမှာလူများစုအသုံးပြုနေတဲ့လူမှုကွန်ရက် Facebook စာမျက်နှာမှာအခချင်းငွေပေးပြီးကြော်ညာမယ်ဆိုရင်စီးပွားရေးလုပ်ငန်းတွေအတွက် Commercial S နဲ့ရွေးကောက်ပွဲအတွက် Electro S ဆိုပြီးခွဲခြားသတ်မှတ်ပေးထားပါတယ်ရွေးကောက်ပွဲအတွက် Online ကနေမဲဆွယ်စီယုံရမှာcommercial s အသုံးပြုပြီးဆောင်ရွက်တယ်ဆိုရင်ငွေကြေးဘလောက်အသုံးပြုရဲဆိုတာကိုသိနိုင်မှာမဟုတ်ပါဘူးမဲဆွယ်စီးရုံးမယ်ဆိုရင်ပုံစံ20တဲ့ကအခြားနည်းအသုံးပြုတဲ့ဇယိတ်ထဲထည့်သွင်းတွက်ချက်မယ်လို့ဇွန်လ4ရက်နေ့ကနေပြည်တော်မှာပြုလုပ်ခဲ့တဲ့ရွေးကောက်ပွဲကော်မရှင်ရဲ့သတင်းစာရှင်းလင်းပွဲမှာပြောပါရယ်ဒါပေမဲ့ online ကမဲဆွယ်မှုတွေနဲ့ပတ်သက်တဲ့အသုံးစရိတ်ကိုတော့တိတိကျကျပြောမသွားပါဘူးရွေးကောက်ပွဲမဲဆွယ်စီးရုံးရေးကျင့်ဝတ်ဖြစ်ပုဂ္ဂိုလ်ရေးဘာသာရေးကြားမှဖြစ်တည်မှုစတာတွေနဲ့ပတ်သက်ပြီးပုတ်ခတ်ပြောဆိုစီးရုံးနာတွေမလုပ်ဖို့ရွေးကောက်ပွဲကော်မရှင်ကထုတ်ပြန်ထားပေမဲ့ရွေးကောက်ပွဲအသုံးစရိတ်နဲ့သက်ဆိုင်တဲ့ online အခြေပြုမဲဆွယ်စည်းရုံးနာတွေနဲ့ပတ်သက်လို့တော့တိတိကျကျဖော်ပြထားတာမရှိသေးဘူးလို့ရွေးကောက်ပွဲဆိုင်ရာပြည်သူ့လှုပ်ရှားမှုအဖွဲ့ရဲ့အမှုဆောင်ဒါရိုက်တာဆိုင်းရဲကျော်စွာမြင့်ကပြောပါတယ်ရွေးကောက်ပွဲဥပဒေမှာအထူးသဖြင့်မဲဆွယ်စည်းရုံးဥပဒေမှာလက်ရှိနိုင်ငံရေးလူမှုရေးစီးပွားရေးအခြေအနေတော့မထင်ဟပ်ဘူးဆိုတော့ဒါနဲ့ပတ်သက်လို့လည်းကျွန်တော်တို့တိတိကျကျပြောထားတာမရှိဘူးဒါအောင်မဖြစ်မနေထည့်သွင်းရမယ်ဒါမှမဟုတ်မထည့်သွင်းဘူးထည့်သွင်းလို့ရသလားမရဘူးလားဆိုတာမရှိဘူးဒါကောင်အရေးကြီးတဲ့ကိစ္စပဲဆိုတော့ဒါဒီတိတိကျကျမပြောထားဘူးဆိုလို့ရှင်ဒါကိုယ်စေလောင်းနေထောင်ကြောက်ပဲဒါသူပြောထားတာလုတ်ခွင့်ရှိရလားလုတ်ခွင့်မရှိရလားဆိုတော့သူမသေးချာကြောင့်မို့ဒါလုတ်မရင်ရုပ်ကပွဲရဲ့ပြစ်မှုတွေရုပ်ကပွဲရဲ့ကျွန်တော်တို့တရားမဲ့ပြုကျင့်မှုတွေနဲ့ကျွန်တော်တို့ဟိုပြောခံနိုင်ရနိုင်တာပဲမြန်မာနိုင်ငံမှာဆိုရှယ်မီဒီယာသုံးဆွဲသူ22တန်းကျော်ရှိနေပြီး Facebook လူမှုကွန်ရက်ကိုအဓိကအထားအသုံးပြုနေကြတယ်လို့အီတလီနိုင်ငံမီလန်မြို့အခြေဆိုင် We are Social ဖွဲ့ရဲ့ပြီးခဲ့တဲ့ February လအတွင်းထုတ်ပြန်ခဲ့တဲ့စစ်တမ်းကဆိုပါတယ်ဒီအဖွဲ့ဟာကမ္ဘာတဝန်းကအင်တာနက်သုံးစွဲမှုအခြေအနေတွေကိုစက်တန်းကောက်ယူထုတ်ပြန်နေတဲ့အဖွဲ့ပါပြီးခဲ့တဲ့2015ရွေးကောက်ပွဲမှာမဲပေးခွင့်ရှိသူမဲဆန္ဒရှင်ပေါင်း34တန်းကျော်ရှိခဲ့ပြီးလာမယ့်2020ရွေးကောက်ပွဲမှာတော့မဲဆန္ဒရှင်ပေါင်းတန်း40အထိရှိလာနိုင်တယ်လို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကခန့်မှန်းထားပါတယ်ခင်ဗျာ